စကိုင်းတိုင်း30မြို့နယ်အတွင်းခိုင်မာတပ်ဆွဲထားတဲ့ပြူစောတိစခန်းကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးစစ်သားနဲ့ပြူ15ဦးသေဆုံးခဲ့ကြောင်းဒဇယ်ပကဖားကထုတ်ပြန်ပါတယ်။ဒဇယ်မြို့နယ်အင်ကုတ်ကားရွာကစစ်တပ်နဲ့ပြူစောတိအထိုင်စခန်းကို February 10ရက်ည12နာရီလောက်ကဒဇယ် PDF တရင်တွေ LDF တွေလက်နက်ကြီးဖွဲ့တွေနဲ့ဒဇယ်ပကဖားတို့ပူးပေါင်းပြီးဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။တနာရီနီးပါးတိုက်ပွဲဖြစ်ပွားခဲ့ပြီးနောက်စစ်သား6ဦးနဲ့ပြူစောတိ9ဦးတေဆုံးက PDF ရဲဘော်2ဦးနဲ့ပကဖရဲဘော်2ဦးကြာဆုံးခဲ့ကြောင်းထုတ်ပြန်ထားပါဗျ။ဒဏ်ရာရတဲ့ခွေးတွေလည်းများတယ်အကုန်လုံးထွက်ပြေးကြတယ်လို့ဒဇယ် PDF ရဲဘော်2ဦးကပြောပါဗျ။အခုစခန်းသိမ်းပွဲဟာ2023ခုနှစ်နှစ်လအတွင်းဒုတိယမြောက်ပြူစောတိစခန်းသိမ်းပိုင်နိုင်ခြင်းလို့ဆိုပါဗျ။2023ခုနှစ်ဇန်နဝါရီပထမပတ်တွင်းကလည်းဒဇယ်မြို့နယ်စင်ငယ်ရွာကပြူစောတိစခန်းကိုဒေတာရင်း PDF တွေပူးပေါင်းတိုက်ခိုက်ကစခန်းသိမ်းနိုင်ခဲ့ကြောင်းဒဇယ် PDF ရဲဘော်ကပြောပါရယ်ဒီသတင်းကိုမွေမောင်းတန်သတင်းတောက်ကိုထက်ကပေးပို့ထားတာဖြစ်ပါရယ်